ကဲဟာဘာလို့ဆိုနေအေးမိမအဲ့လိုပြောစမ်းပါဘာမှလည်းမသိဘူးဒီမှာကင်ထားတယ်ညောင်းနေပြီရစား ရောစား တီကိုတီကိုဒီမှာမဆွဆွမဆွေဘာဖြစ်လို့လဲသူတို့လင်မယားတွေကကွဲသွားကြပြီရဲ့တီကိုဟုတ်လားပြပါဦးဟုတ်တယ်ဒီမှာကြည့်ကွဲမှာပေါ့တီကိုရဲ့တငယ်ချင်းကသူ့ယောက်ျားကိုအရန်ရစ်တာနိုင်လဲနိုင်နေတီကိုရဲ့အဲ့ဒါတော့ဟုတ်တယ်ယောက်ျားတွေကလေလီဒန်ချူချူလေးနဲ့ချောမှကြိုက်တာချောမှကြိုက်တာငါအကြီးဆိုပြီးတော့ငါယောက်ျားကိုစကားကြမ်းတာတွေရစ်တာတွေတော်တော်များနေပြီဖြစ်သေးပါဘူးသူလဲလေယောက်ျားဆိုတော့အချို့အချော့တော့ကြိုက်ရှာမှာပေါ့ဟုတ်ပြီငါစူးစမ်းပြီးတော့သူ့ကိုချော့ကြည့်မယ်စကားလေးတွေချိုလေးပြောကြည့်မယ်ကြာမိမစပင်လောက်တာလေးနည်းနည်းလေးကြာသွားတယ် sorry နော်ဟင်ငါမိမဘာဖြစ်သွားလဲသူနေများမကောင်းတော့လားမသိဘူးယောက်ျားဘိုက်ဆောင်နေပြီလားလာတစ်ခုတော့စားရအောင်လာမောင်လားမောင်ကြီးမောင်ကြီးမောင်ဘိုက်ဆောင်နေပြီမှလားရောက်မီနူမောင်ကြိုက်တာမှာခါတိုင်းကမိမပဲဥဆောင်ကြီးမှားနေတာလေခါတိုင်းတော့မိမဥဆောင်ပြီးမှာပဲဒီတစ်ခေါက်တော့လေမောင်ကြိုက်တာမှာဟေးဒါငါမိမပုံစံမဟုတ်ဘူးတခုခုတော့မှားနေပြီနဲ့တူတယ်မိမဒီဆိုင်မှာဘာတွေရလဲဒီဆိုင်မှာလေအဓိကခောက်ဆွဲနဲ့ပတ်သက်တာတွေအကုန်ရတာသူက home made ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ခောက်ဆွဲသားလေးတွေကကျမ်းမာရေးနဲ့လည်းညီညွတ်တယ်အရသာလည်းအရန်ကောင်းတာပြီးတော့လေဒီဆိုင်မှာလေဖက်တုပ်ပေါင်းမျိုးစုံနဲ့အကင်အရသာပေါင်းစုံလည်းမှာစားလို့ရတာရပြီဒါဖက်တုပ်ကြောယောက်ျားစားလို့ရအောင်ဆိုပဲဖက်တုပ်ပေါင်းကဖက်တုပ်ကြောလေးနှစ်မျိုးစလုံးကိုမှာထားလိုက်တာယောက်ျားကြိုက်တယ်မလားနှစ်မျိုးစလုံးကိုမှာထားလိုက်တာယောက်ျားကိုစားစိတ်တယ်လို့နှစ်မျိုးလုံးကိုမှာထားလိုက်တာစားမယ်လေငါမိမအရင်တော့အဲ့လေတဲ့မျိုးမဟုတ်ပါဘူးသူများတခုများပြုတ်စားခံလိုက်လားမသိဘူးကဲဒါလေးကယောက်ျားအတွက်ဝက်နံရိုးဘီရူးတုံရမ်းခောက်ဆွဲဒီမှာအသားတို့ရအကြီးပဲကောင်းလားကောင်းဒါကဦးရနော်ပြပြပေါ့ကွာအဲ့မှာယောက်ျားတပွဲလေးနဲ့ဝါရလားမဝါလို့ရှိရင်ထပ်မှာနော်တေးချပါပြီကြောက်စရာကောင်းလိုက်တာတေးချဂယူးဆိုင်ပြီးနေမရတော့မယ်မောင်ကြီးဒီမှာမောင်အတွက်လေဝါဥဂျယ်လီအချိုပွဲလေးအချစ်ကလေးတွေချိုးစေခြင်းလို့ခွန်ကျေးမယ်ဟာစားဟာပါလို့ဆိုယောက်ျားကလေကောင်းတယ်ကဲဟာပါလို့ဆိုနေအေးမိမအဲ့လိုပြောစမ်းပါဘာမှလည်းမသိဘူးဒီမှာကင်ထားတယ်ညောင်းနေပြီရစားစားပြီမမသိဘူးဒုက္ခလဲမှာပဲအချစ်ကချိုတယ်တဲ့ခါမှကောင်းတယ်ချိုတာမကောင်းလက်ညောင်းတယ်လက်ညောင်းတယ်ဒီမန်းတာအေး